တိရီလင်ကနိုင်ငံအတွင်းစုပူအောင်ကြွမှုတွေဖြစ်ပွားကပြည်ခဲ့တဲ့သတင်းဘက်ကလူကိုဦးသေဆုံးစေခဲ့တဲ့လူစုလူဝေအကြမ်းဖက်မှုကိုလှုပ်ဆော်မှုဖြင့်အာဏာရပါတီလွှတ်တော်အမတ်2ဦးကိုရဲတပ်ဖွဲ့ကဖမ်းဆီးလိုက်ကြောင်းတာဝန်ရှိသူတွေကမေလ17ရက်ဗိုလ်ရုံးနေ့ကကြေညာလိုက်ပါတယ်။တမ္တာဂိုဒါဘာယာရာဂျာပက်ဆာရဲ့ပါတီမှာပါလီမန်အမတ်2ဦးကိုအင်္ဂါနေ့ညနေပိုင်းကစုံစမ်
ပတ်သက်နေတဲ့တပ်တွေထောက်ထားတွေတွေ့ရတဲ့ဆိုတော့သူတို့ကိုဖမ်းဆီးလိုက်တာပါလို့အဆိုပါတာဝန်ရှိသူကပြောပါတယ်စနတ်နေရှင်တာနဲ့မီလန်ဂျာရာတီလိတ်တို့ဟာအကြမ်းဖက်မှုကိုလှုံ့ဆော်သည်ဟုဆွဆွဲကြများကြောင့်ပြီးခဲ့တဲ့သတင်းဘက်ကနိုင်ငံကူးလက်မှတ်များတင်စီခံခဲ့ရတဲ့ဝန်ကြီးချုပ်ဟာမဟိန္ဒာရာဂျာပက်ဆာနဲ့သူသားနာမယ်တို့အပါအဝင်တိစားကန်နိုင်ငံရေးသမားနှစ်ဆက်နှစ်
ကျွန်တော်တို့ဘတ်ကားတွေနဲ့ရောက်ရှိလာပြီးနိုင်ငံရဲ့စီးပွားရေးအကြံတွေကြောင့်တမဒရာဇာပတ်စာနှုတ်ထွက်ပေးဖို့ညဉ့်ညံစွာဆန္ဒပြနေသူတွေကိုတိုက်ခိုက်ခဲ့ကြတဲ့အတွက်တနင်္ဂနွေလုံးတုံလောက်သွားခဲ့ပါတယ်။ထို့စဉ်ကတမဒရာရဲ့အကူဖြစ်သူဝန်ကြီးချုပ်မဟိန္ဒရာဇာပတ်စာကိုထောက်ခံသူလူအုပ်ရဲ့တိုက်ခိုက်မှုကိုလက်တုံ့ပြန်သောအပြင်အကြံဖတ်မှုနဲ့မိရှုမှုတွေဖြစ်ပ
Ujao, Lubao Naya Nasanga Ujogo, Seo Tentayare Lu, Jamai Yashiriga Subare, a Jampamu Bo, Ledon Piamune Padabi, Lungaya Lago, Pansi Tare Lu, Jetapoga Subare.